ဒါလေးကိုမှတ်သားဖို့တော့လုပ်တယ်ပေါ့မြတ်စွာဘုရားရှင်းပြဖို့ပါပောပိပတ္တိပါပံပါပောပိပတ္တိဗတ္ထရံအေးမကောင်းတဲ့လူကလည်းတစ်ခါတစ်ခါအကောင်းတွေ့နေတတ်တယ်ပါပောပိလူယုတ်ပါပင်ဖြစ်ပါစေပတ္တိဗတ္ထရံအကောင်းနဲ့ကြုံတွေ့ရတယ်ဘယ်အခါမျိုးတော့ဆိုရင်ယာဝပပနပစ္စတိသူ့ရဲ့ဆိုးဝါးတဲ့လောက်ရတွေအကျိုးမပေးသေးဘူးဆိုရင်တဲ့အရာခတ်သိမ်းဟာသူကဘယ်အရာပဲဖြစ်ဖြစ်ခုလို့ခုဖြစ်တာမဟုတ်ဘူးငရုတ်သီးတာအခုစားအခုဆက်တယ်ကံကြတော့အခုရေတွင်တူးရင်အခုရေကြီးတောက်အောင်မှာမဟုတ်ဘူးနော်တစ်ပင်ကအခုဆိုင်အခုသီးမှာမဟုတ်ဘူးကံဆိုတာလည်းပဲအဲ့တိုင်းပဲငရုတ်သီးလို့အခုလို့အခုဆက်မဲ့ဆိုရင်ဘယ်သူမှမလုပ်ရဲပါဘူးနော်ငရုတ်သီးကတော့အခုစားအခုဆက်မှသိချတယ်စက်တဲ့ငရုတ်သီးပေါ့အဲ့ဒီမှာယာဝပပနပစ္စတိအစိုးတရားတွေကအကျိုးကိုမထုတ်လို့သေးဘူးဆိုလို့ရှိရင်နဲ့ပါပောပိဆိုးရုပ်တဲ့ပုဂ္ဂိုလ်ပင်ဖြစ်ပါစေပတ္တိဗတ္ထရံအကောင်းနဲ့ကြုံတွေ့နေရတတ်တယ်ဒါလောကသဘာဝရဲ့အစင်မပြေမှုမကောင်းတဲ့လူကလည်းအကောင်းတွေကိုတွေ့နေတယ်ဘာကြောင့်မကောင်းတဲ့လူဟာအကောင်းနဲ့တွေ့တော့ဆိုသူ့ရဲ့လောက်ရက်တွေကအကျိုးမပေါ်သေးဘူးယဉ်ဤမြုံနှံထားတော့မှရှိသေးတယ်ဒီလိုဆိုလို့ရပေါ့နော်မထွက်လာသေးဘူးအခုလှုပ်တဲ့လောက်ရက်တွေကမထွက်လာသေးဘူးတစ်ချိန်လုံးကလှုပ်ထားတဲ့အကောင်းတွေရဲ့အကျိုးကိုသူခံစားနေရတယ်လို့ဒီလိုဆိုလို့ရပေါ့နော်တစ်ချိန်လုံးကလှုပ်ခဲ့တဲ့အကောင်းတရားတွေအတွက်သူခံစားနေရတယ်သို့သောအခုလှုပ်ရက်အတွက်သူကအကျိုးမရောက်သေးဘူးအကျိုးမပေါ်သေးဘူးဒါကြောင့်ကောင်းစားနေတယ်ဒီလိုဆိုလို့ရယဒါစပစ္စတိပပံအေးသူလှုပ်တဲ့မကောင်းမှုတွေဟာအကျိုးပေးပြီဆိုရင်တော့အထပါပောပါပါလိပတ္တိအဲ့ကြရင်တော့ဆိုးတွေ့ပြီအကျိုးသက်ရောက်လာပြီဆိုတွေ့ပြီဥပမာမဲ့ချိုအေးနေတဲ့အရက်ထဲမှာစိတ်လေးခတ်ထားတယ်သို့တော့စိတ်ခတ်ထားမှမသိလို့အရက်ချိုလေးကိုတောက်တယ်ကောင်းတယ်တောက်လို့လည်းကောင်းတယ်ချိုးတယ်အေးတယ်မှုေးတယ်ပေါ့သို့တော့စိတ်ကတဲ့အကျိုးပေးပြီဆိုတဲ့အခါကျဒုက္ခဖြစ်လာအစိတ်ကမသိနေဘူးဆိုတဲ့အချိန်မှာကောင်းနေသေးတယ်အကုသိုလ်မှုဆိုတာလည်းအဲ့တိုင်းပါပဲတဲ့အကျိုးသက်ရောက်မှုမရှိသေးဘူးဆိုရင်တော့သူကောင်းစားနေအောင်မှာပဲအကျိုးသက်ရောက်ပြီဆိုတဲ့အခါကျမှအဆိုးတွေ့ပြီဒီလိုဆိုတယ်ထို့တူပဲဘဝမှာအစင်မပြေမှုတွေဘာတွေတုံးဆိုရင်ဗတ္တရောပိပတ္တိပပံလူတော်လူကောင်းကလည်းအဆိုးတွေ့ခြင်းတွေ့နေတယ်တဲ့လူတော်လူကောင်းဖြစ်ပေမဲ့လို့မကောင်းစားအဆိုးတွေနဲ့ကြုံရင်ကြုံနေတတ်တယ်ဘယ်ခါတော့ဆိုယာဝဗတ္ထရဏနပစ္စတိသူလုပ်တဲ့အကောင်းတွေဟာအကျိုးမပေါ်သေးဘူးဆိုရင်သူလည်းတခဏတာအတွင်းမှာတော့အဆိုးနဲ့တွေ့နေဥမှာပဲယဒါစပစ္စတိဗတ္ထရံအေးအကောင်းတွေကအကျိုးထုတ်လုပ်ပြီးဆိုတဲ့အခါမှာတဲ့အထဗတ္တရောဗတ္ထရာနိပတ္တိကောင်းတဲ့လူဟာကောင်းကျိုးတွေကိုရတော့မှာပါကောင်းတာတွေကိုတွေ့ရတော့မှာပါလို့သူဆိုတယ်ဒါကံကြမ္မာရဲ့သဘောတရားကိုမြတ်စွာဘုရားဘဝအခြေအနေတွေရဲ့အစင်မပြေမှုတွေဟာခိုက်တန့်အပြင်ရှိတယ်ဆိုတာကိုပြောတာနော်ရှိတယ်လို့ပြောတာဘာကြောင့်ရှိတာတော့ဆိုရင်ကောင်းတဲ့လုပ်ရကအကျိုးမပေးသေးလို့မကောင်းတဲ့လုပ်ရကအကျိုးမပေးသေးလို့အခိုက်အတန့်အတွင်းမှာကိုယ့်ရဲ့ယဉ်ဤမြုံနယ်မှုတွေကအကျိုးမပေါ်သေးလို့ခိုက်တန့်လေးမှာအကြက်တဲတွေကြုံတတ်တယ်လို့ဒီလိုသဘောမျိုးဆိုလိုတာပဲဖြစ်တယ်အဲ့ဒါဒီမြတ်စွာဘုရားရဲ့တရားဒေသနာတော့ဆင်ញင်ကြည့်ကြဖို့
လို့အပ်တယ်ပေါ့ဘာနဲ့ပတ်သက်ပြီးတော့ဟောရတော့ဆိုစေရွန်ကျောင်းတကာကြီးအနာရဘိန်တထေးနဲ့ပတ်သက်ပြီးဟောတာစေရွန်ကျောင်းတကာကြီးကတာဝတိမြို့ကသုမနတထေးရဲ့သားပဲမိဘကကြွယ်ဝချမ်းသာတယ်ပိဋကတ်စာပေမှာရှာတွေးမယ်ဆိုရင်သူတို့ဟာညီကိုနှစ်ယောက်လို့ပြောအောင်သူထတ္တနဲ့သူဖုတိအနာရဘိန်ရဲ့နာမည်ကသူထတ္တသူ့ရဲ့ညီကသူဖုတိသူထတ္တနဲ့သူဖုတိဆိုပြီးတော့တထေးသားနှစ်ယောက်သူထတ္တဆိုတာငယ်စဉ်ကတည်းကအလှူတန်းဝါဒနာပါတယ်ဘုရားဘာသာမဖြစ်ခင်ကတည်းကသူစိတ်ရင်းစေတနာရင်းကလူတွေကိုကူညီခြင်းနဲ့ကူညီတာပေးတယ်ဒါကြောင့်သူဟာစီးပွားဥစ္စာကိုလည်းကြိုးစားရှာတယ်ဘလို့စီးပွားလုပ်တာတော့ဆိုရင်အယောင်းဝယ်လုပ်တယ်စိုက်ပျိုးရေးလုပ်တယ်နွားမွေးတယ်ဆိုရင်မွေးမြူရေးလုပ်တယ်နွားမွေးတယ်စိုက်ပျိုးတယ်အဲ့သူ့ရဲ့စီးပွားရေးပဲအဲ့ဒါနဲ့မိဘဘွားတွေကသူကကြွယ်ဝချမ်းသာတယ်ကိုရောင်းကိုဝယ်ထွက်တယ်ရာဇဂိုဘက်ကိုသွားပြီးအယောင်းဝယ်လုပ်တယ်ရလာတဲ့အကျိုးမြတ်တွေကနေပြီးတော့တာဝတိမြို့မှာဆင်းရဲသားတွေကိုတမင်ကျွေးမွေးတယ်ဒါကြောင့်သူ့ကိုအနာထပိဏိကအနာထဆိုတာအာကိုရမဲ့တဲ့ပုဂ္ဂိုလ်တွေကိုပိဋိကဆိုတာအစားအစာကျွေးမွေးသူလို့အဓိပ္ပာယ်ရတယ်နေ့စဉ်သူကချက်ပြုတ်ပြီးတော့လာသမျှလူတွေကိုကျွေးမွေးဒီကုသိုလ်ကောင်းမှုသူလုပ်တယ်ရာဇဂိုမြို့သွားရင်ကနေပြီးမြတ်စွာဘုရားနဲ့သွားဆုံပြီးသွားတယ်ရာဇဂိုတထေးနဲ့သူတည်းကအမတရင်းနှီးတဲ့တငယ်ချင်းနောက်ပိုင်းကျတော့ရာဇဂိုတထေးရဲ့နှမနဲ့သူနဲ့အိမ်အောင်ကြတယ်ရာဇဂိုတထေးကလည်းသူ့နှမနဲ့အိမ်အောင်ကြတယ်အပြန်အလှန်သမီးရောက်ဖတ်တော်ကြတယ်သူတို့ယဉ်နီးမှုအဲ့ဒီလိုကနေပြီးတော့ရာဇဂိုတထေးအိမ်ရောက်တဲ့အခိုက်မှာဖျားပွင့်နေတယ်ဆိုတဲ့သတင်းကိုကြားရတဲ့အခါသူကိုယ်တိုင်သွားတွေ့ပြီးမြတ်စွာဘုရားကိုတရားနာလိုက်တဲ့အခါမှာသောတာပန်ဖြစ်သွားတယ်အဲ့ဒီကနေပြီးမြတ်စွာဘုရားကိုတာဝတိမြို့ကြွဖို့ပင့်လာခဲ့တာဖြစ်တယ်45ယုဇနာကွာဝေးတဲ့ရာဇဂိုမြို့ကနေပြီးတော့မြောက်ပိုင်းဖြစ်တဲ့တာဝတိမြို့ကိုမြတ်စွာဘုရားပင့်တယ်စေတဥယျာဉ်ကြီးကိုအတဗျာဒင်္ဂါတွေကိုအစွမ်းချင်းထိပြီးတော့ခင်းပြီးတော့စေတမင်းသားပိုင်တဲ့ဥယျာဉ်ကိုဝဲတယ်စေတမင်းသားကမယောင်းကျင်လို့ဒီဈေးကိုပြောလိုက်တာသို့တော့စေတမင်းသားဟာတရားရုံးရောက်တဲ့အခါကျတော့မေမသစ္စာလူမဂတိဆိုတဲ့အတိုင်းဂတိတည်ရတဲ့သူတို့ခေတ်ကသူပြောလိုက်တာကစေရွန်ဥယျာဉ်ကြီးကိုရောက်မလားလို့သွားပေးတဲ့အခါကျတော့စေတမင်းသားပြောလိုက်တာရွှေတင်ကားတွေပြည့်ခင်းရင်တော့ရောက်မယ်ဆိုတဲ့စကားပြောလိုက်တာနော်ရွှေတင်ကားတွေခင်းပြီးဝယ်ရင်ရောက်မှာမဝယ်နိုင်ဘူးလို့သူကထင်ပြီးပြောလိုက်တာဟိုလူကတကယ်ခင်းတော့တာရွှေတင်ကားတွေကိုအစွန်းချင်းထိပြီးတော့ခင်းလိုက်တာရွှေတင်ကား18ကလေးကုန်သွားတယ်အဲ့ဒီလိုလုပ်တော့ဟိုကမျက်လုံးပြူလာပြီရောင်းလိုက်ရတယ်နောက်ဆုံးမှာရောင်းလိုက်တယ်18ကလေးကုန်သွားတယ်ကျောင်းဆောက်တယ်18ကလေးကုန်တယ်ကျောင်းလွတ်ပူဇော်ပွဲကြီးကျင်းပါတယ်18ကလေးကုန်သွားတယ်အဲ့ဒီလိုဝေချေတနမြောက်များစွာဥစ္စာတွေကိုစွန့်လုပ်ပြီးတော့နာရဝိတထေးကြီးဟာရဲရောနဲ့ဒါနကောင်းမှုတွေကိုလုပ်တယ်မြတ်စွာဘုရားစေရွန်ကျောင်းမှာတရင်သုံးတဲ့အချိန်ဆိုလို့ရှိရင်တနေ့ကို3ခေါက်ကျောင်းရောက်တယ်မနေ့သွားရင်မနေ့အစားအစာတွေနေ့သွားတဲ့အခါမှာအဖျော်ရည်မကားညနေမှာဆိုရင်အဖျော်ရည်မကားပဏ္ဏတာစသည်ယူပြီးတော့သွားဘယ်တော့မှလက်ချအချင်းကြီးမသွားဘူးသူ့အိမ်မှာလည်းပဲအမြဲတမ်းတန်ဃာတွေ
ဒီမဲနဲ့ကတ်တဲ့ဆွမ်းက900နော်ရာခုကတ္ထ900အဲ့လိုတန်ခါပေါင်းမြောက်များစွာကိုအိမ်မှာဆွမ်းကတ်လေးရှိတယ်အဲ့လိုတရားတရားအလွန်ကောင်းပြီးတော့စီးပွားဥစ္စာရှာတယ်စီးပွားဥစ္စာလည်းရှာတယ်ရသမျှစီစဉ်ဥစ္စာတွေကိုလည်းနေ့စဉ်နဲ့အမျှဒါနကောင်းမှုတွေကိုကြိုးစားစားပြုတယ်သူကအလှူဒန်းအလွန်ဝါသနာပါတဲ့ပုဂ္ဂိုလ်အဲ့လိုလှူဒန်းတဲ့အခါမှာလှူတယ်ဆိုတာလည်းပဲမကုံမဟုတ်ဘူးလေကုံတာပေါ့လှူတာဟာလှူခြင်းကြောင့်လဲသူကကုသိုလ်တော်ရတာပေါ့ပစ္စည်းတော့ကုန်တယ်ပေါ့သို့တော့စီးပွားရေးအဆင်မပြေတဲ့အခါဆိုရှိလားစီးပွားရေးအဆင်မပြေတာဘာဖြစ်လာတော့18ကလေးကျွေးချထားတာတွေကမရအောင်တောင်းလို့မရအောင်ကျွေးဆောင်အကျွေးတွေပြန်မရအောင်ပြန်မရတဲ့အခါကျသူငွေကြေးလက်ပတ်မှုဟာခဲရင်သွားတယ်ကံမကောင်းအကြောင်းမလှတယ်လို့ဖြစ်ရအစိရဝတီမြေကြီးကရေတိုက်စားတဲ့အခါမြေကဘာဘေးမှာတွင်းနဲ့ကြီးတွေတူးပြီးတော့ရှေ့ခေတ်ကတော့ဗန်စနစ်လည်းရှိတာမဟုတ်တော့မြေကြီးတွေပဲမြုပ်တာအဲ့သူမြေကြီးတွေမြုပ်တဲ့နေရာကဘာပြိုလို့သူစုပ်မြုပ်ထားတဲ့ရွှေတွေငွေတွေကပါသွားတယ်ကဘာပြိုတဲ့ထဲပါသွားလို့18ကလေးလောက်ကအရှုံးပေါ်သွားတယ်ကျွေးပြန်မရတာ18ကလေးပါသွားတာ18ကလေးဆိုသူကစီးပွားရေးကြက်တဲသွားတယ်ကြက်တဲသွားတော့တန်ဃာတွေကိုတော့သူစ조사လှူတယ်သို့တော့စားရမဲ့တောင်းရမဲ့ကိုယ်ွယ်ရမဲ့တဲ့ပုဂ္ဂိုလ်တွေကိုဒေးစင်ထမင်းကျွေးဖို့ကြတော့ဆံကောင်းနဲ့မကျွေးနိုင်တော့ဘူးစကွဲကိုဝယ်ပြီးတော့ချက်ရတယ်စကွဲထမင်းကိုကျွေးတယ်မြတ်စွာဘုရားစီအဲ့လိုအခြေအနေကြုံတဲ့အချိန်မှာမြတ်စွာဘုရားစီရောက်သွားတော့မြတ်စွာဘုရားကဒါနကောင်းမှုနဲ့ပတ်သက်ပြီးမေးတယ်အိမ်မှာအလှလူနိုင်သေးရလားလို့စီဝါရေးအခြေအနေမေးတော့တပည့်တော်လှူတော့လှူပါတယ်ဗျာဒါပေမဲ့လို့စိတ်တိုင်းမကြဘူးစကွဲထမင်းမယ်ကျွေးနိုင်ပါတယ်လို့ဆိုမြတ်စွာဘုရားကစိတ်ကသာအဓိကဖြစ်ပါတယ်ကောင်းတာဆိုတာအဓိကမဟုတ်ပါဘူးဆိုပြီးစိတ်ထားတက်ရင်မြတ်တယ်ဆိုတဲ့အကြောင်းဝေလာမသုတ်တံမှာမြတ်စွာဘုရားဝေလာမသုတ်တံကိုဟောတယ်ကောင်းတာဖြစ်စေမကောင်းတာဖြစ်စေများများဖြစ်စေနေပါတာပဲဖြစ်စေလှူတဲ့အခါမှာစိတ်စေရနာအဓိကကြတယ်ဆိုတာကိုဟောပြောပြီးတော့ဝေလာမသုတ်တံကိုဟောတယ်ငါဟာဝေလာမပုံနာဖြစ်တုန်းကဆိုလို့ရှိရင်တဲ့ငါအလှကိုလာရောက်ပြီးတော့စားသုံးကြတဲ့ပုဂ္ဂိုလ်တွေဟာတရဏဂုံတည်တဲ့လူတယောက်မှမပါဘူးတဲ့ငါးပါးသီလလုံတဲ့ပုဂ္ဂိုလ်တယောက်မှမပါဘူးတဲ့အဲ့ဒါလို့အခြေအနေမျိုးတွေမှာငါလှူခဲ့ရတယ်ပေါ့အခုဟာတထေးကြီးလှူရတဲ့အခြေအနေတွေဟာအမှန်တမ်းကောင်းတယ်ဆိုတဲ့အကြောင်းမြတ်စွာဘုရားအားပေးစကားဟောကြားတယ်ဝိလမတုတ်ကိုဟောလိုက်တယ်အဲ့ဒါနဲ့တော်တဲ့သူကစိတ်ချမ်းသာမှုရသွားတယ်စီးပွားရေးအဆင်မပြေတဲ့အခါမှာဘာနဲ့ကြုံရပြန်တော့ဆိုတထေးကြီးအိမ်မှာစတုထမြောက်တကားမုတ်မှာစောင့်နေဆိုတာအဲ့ဒီမှာနေရာရထားတဲ့နတ်ပေါ့နော်ပုံမစိုးနတ်ပေါ့လူတွေနေတဲ့အိမ်တွေမှာလည်းပဲသူတို့ကလည်းပဲလူနဲ့ပတ်သက်ပြီးတော့ရောက်ရှိနေကြတာကိုယ်နဲ့ပတ်သက်ရောက်ရှိနေတာကိုယ်ဆောင်နတ်အိမ်နဲ့ပတ်သက်ပြီးရောက်ရှိနေရင်အိမ်ဆောင်နတ်ပေါ့သူတို့ဘယ်သူမှဂျူတီချတာတော့မဟုတ်ဘူးစောင့်ဆိုတဲ့စကားလုံးပြောပေမဲ့လို့နော်သူတို့စောင့်ခိုင်းတာကမဟုတ်ဘူးကိုယ်နဲ့ပတ်သက်တဲ့နေရာမှာလာဖြစ်တယ်လို့ပဲအောင်မေးပေါ့ကိုယ်အိမ်နေမှာအိမ်မြောင်နေပါလေလာမနေကြဘူးလားနေတာပဲအိမ်မြောင်တို့ပင့်ကူတို့ဆွဲကောင်းနေတာသူရောက်ရင်ရောက်လာတာပဲလေအဲ့ဒါလိုပဲမမြင်ရတဲ့တရားတွေလည်းပဲကိုယ်နဲ့ပတ်သက်ပြီးရောက်နေတာတွေရှိတယ်ပေါ့သူတို့လည်းသူတို့ဘဝနဲ့သူတို့ရောက်လာကြကိုယ်နဲ့ပတ်သက်ဆက်ဆက်နေကြ
အနာရဝိတတိကြီးအိမ်မှာသူဆက်ဆက်ပြီးတော့နေတဲ့နတ်ကသူလည်းသားရိသမီးတွေနဲ့ပဲလူတွေလိုပဲသားငယ်သမီးငယ်တွေနဲ့အဲ့ဒီတကားမုတ်မှာသူနေစရာပုံပိမှန်နဲ့သူနေတယ်လို့ဆိုတယ်အဲ့ဒီနာရဝိတတိကြီးဆင်းရဲဒုက္ခရောက်သွားတဲ့အချိန်လေးမှာသူကဒီအချိန်တော့ဒါသူပြောလို့ရမယ့်အချိန်ပဲနာရဝိတတိကြီးအိမ်ကိုတန်ဃာတွေကြွကြွလာတဲ့အခါမှာသူကသူ့နေရာသူမနေနိုင်ဘူးဆင်းဆင်းပြီးနေရတယ်တိရရှိတဲ့ယဟန်တန်ဃာတွေကြွလာတဲ့အခါမှာသူ့နေရာသူမနေနိုင်ဘူးဆင်းဆင်းပြီးတော့ပေးရတယ်အဲ့ဒါကိုသူမလုပ်ချင်စိတ်ပြက်တယ်အိတ်ကောင်းခြင်းမအေးရနေကောင်းခြင်းမနေရဖြစ်တယ်လာပြန်ပြီးတွေ့ကြတစ်ပါးကြွလာဆင်းပေးရပြန်အဲ့ဒါမလုပ်ချင်သူစိတ်ပြက်တယ်နာရဝိတ္တိကြီးကိုလည်းပြောမှသူမပြောရဲဘူးနာရဝိတ္တိကြီးဆင်းရဲသွားပြီဆိုတဲ့အချိန်မှာသူကအကွက်ကောင်းမယ်ဆိုပြီးညတကောင်ကျော်နာရဝိတ္တိကြီးအိယာဘက်ကိုရောင်ကိုဝါနဲ့ရောက်လာတယ်ကိုရင်ပြတယ်သောတပန်ပုဂ္ဂိုလ်ဆိုတော့သူကအရှိန်ဝါရှိတယ်ပေါ့ဘယ်သူလဲလို့မေးတော့တကားဆောင်စရုထတကားမုံမှာဆောင်တဲ့နတ်ပါဘာကိစ္စလာတာလဲဆိုတထေးကြီးကိုဩဝါဒပေးမလို့လာတာတဲ့ကဲပါဩဝါဒတော့ပြောအောင်လို့ဆိုတထေးကြီးကူကတဲ့လှူလွန်အားကြီးလို့ဆင်းရဲသွားပြီမို့လားတဲ့ကျောင်းဆောက်တုန်းကလည်း18ကလေးကုန်းတယ်မြေဝယ်တာလည်း18ကလေးကုန်းတယ်ကျောင်းလွတ်ပူဇော်ပွဲကြီးကလည်း18ကလေးကုန်းတယ်အဲ့ဒီလိုဂရေပေါင်းမြောက်များစွာသုံးချပြီးတော့အခုလည်းပဲလှူလိုက်တန်းလိုက်လုံနေတာအဲ့ဒါကြောင့်မို့လို့စိဘဥစ္စာတွေယောပါပြီးတော့ဆင်းရဲလာတယ်ပေါ့ဒါကြောင့်မို့လို့အလှူတန်းကိုလျှော့ပါစိဘွားရေးကိုကြိုးစားလုပ်ပါအလှူတန်းကိုလျှော့ပါဆိုပြီးတော့ပြောတော့နာရဝိတ္တိကအော်ဒါမင်းရဲ့ဩဝါဒလားဟုတ်ပါတယ်မင်းတို့နတ်မျိုးတွေရာထောင်မကငါလာပြောလဲငါပစ္စည်းငါလှူတာငါလုံးဝမမှုဘူးအဲ့ဒီတော့ငါကိုငါရဲ့အလှပွဲကိုစောစောကားပြောတဲ့ပုဂ္ဂိုလ်အလှပြက်အောင်ဖြစ်တာဖြစ်တော့ကြောင့်မင်းငါအိမ်မှာမနေနဲ့ထွက်သွားလိုက်ခုခေတ်ကျတော့အရှင်ကြီးစားတော့ခေါ်ပါတောက်တော့ခေါ်ပါလို့ဟိုကနတ်တောင်မောင်းထုတ်လိုက်သေးတယ်နော်နတ်တောင်မောင်းထုတ်လိုက်သေးတယ်အဲ့လိုမောင်းထုတ်လိုက်တော့သူအိမ်မနေနဲ့ဆိုပိုင်ဆိုင်တာသူပိုင်တာ哦သူလည်းပိုင်ဆိုင်တဲ့နယ်မြေတွေမနေနဲ့ဆိုမနေရတော့ထွက်သွားတဲ့အခါမှာသားရိသမီးတွေလက်ဆွဲပြီးတော့ဟိုနားလည်းနေကြမရှိဒီနားလည်းနေကြပိုင်ဆိုင်မှုတွေရှိတာကိုသူတို့လောကမှာလည်းလူပြေမှာလို့ပဲပိုင်ဆိုင်မှုတွေရှိတပြည့်ဟာမကြည့်နဲ့နော်ပိုင်ဆိုင်မှုရှိတယ်မရှိဘူးဆိုတာဒီเจ้าနဲ့ကခွေးတွေကြည့်သူတို့ကလည်းသူတို့ပဲလာရင်ဟောင်းတယ်လေသူကလည်းသူ့နယ်လေးတွေနဲ့သူသတ်မှတ်နေကြတာသူတို့ဘယ်သူမှပိုင်စားပိတ်တာမဟုတ်ဘူးကျောင်းလည်းကတ်နေကြတာချင်းတူတူပဲအမေအရှိချမ်းကကောင်ကအနောက်ချမ်းကကောင်လာရင်မောင်းထုတ်တယ်အနောက်ချမ်းကကောင်လည်းအရှိချမ်းကောင်မောင်းထုတ်တောင်ချမ်းကကောင်လည်းမောင်းထုတ်အဲ့ဒါအော်ထုတ်တာပဲမောင်းထုတ်တာသူ့နေရာနဲ့သူပိုင်စိုးနေကြတာအဲ့တော့တိရစ္ဆာန်တွေတောင်အဲ့လိုပိုင်စိုးတယ်ဆိုဘုံကံရှိတဲ့နတ်တွေလည်းပဲဒီလိုပဲသူကလည်းသူပိုင်တာရှိမှာပေါ့နော်အဲ့တော့နေကြမရှိတဲ့အခါကျတော့မျိုးဆောင်နတ်စီသွားချင်းကတ်တယ်မျိုးဆောင်နတ်စီသွားချင်းကတ်တော့မျိုးဆောင်နတ်ကမင်းလှုပ်တာလွန်တယ်တဲ့ငါလည်းမပြောရဲဘူးတဲ့ဆိုတော့နတ်မင်းကြီး၄ပါးစီသွားနတ်မင်းကြီး၄ပါးလည်းမင်းလှုပ်ထားတာလွန်တယ်ငါလည်းမပြောရဲဘူးတရားမင်းကြီးသွားပြောတော့တရားမင်းကြီးကလည်းငါလည်းပြောလို့မရဘူးတဲ့အဲ့တော့ငါအကြံတစ်ခုတော့ပေးမယ်အဲ့ဒီတထေးကြီးမှာဆုံးနေတဲ့ငွေကြေး18ကလေးရှိတယ်အဲ့ဒါကိုတထေးကြီးရဲ့လူယုံတော်ဗန္ဒဒိန်အသွင်ယူပြီးတော့ဆုံးနေတဲ့ဟာတွေအကုန်လိုက်ရှာလိုက်ပြီးတော့ပြန်တောင်းတယ်မင်းအဲ့ရွှေတွေငွေတွေရအောင်ပြန်လုပ်တယ်သူဆုံးနေတဲ့18ကလေးကိုပြန်ရအောင်လုပ်
ရှည်ထဲမှာမျောပါသွားတဲ့သူမြုပ်နှံထားတဲ့ငွေတွေနဲ့မင်းအစွမ်းတတိနဲ့ပြန်ရအောင်ကုန်လုံးတဲ့ပိုင်ရှင်မဲ့18ကလေးလည်းရှိတယ်တဲ့အဲ့ဒီပိုင်ရှင်မဲ့18ကလေးကိုလည်းပဲမင်းရအောင်လုပ်ပြီးတော့သူ့ရဲ့ဘဏ္ဍာကိုယ်တော်နေတဲ့ထည့်ပေးလိုက်လို့အဲ့ဒီလိုထည့်ပေးပြီးတော့သူဟာမိုက်မဲမီလို့အပြစ်ဒဏ်ကိုထမ်းရွက်ပြီးပါပြီသူမှားမိတာကိုသိခံခွင့်လွတ်ပါနေပြရစေပါလို့တော့ခွင့်တောင်းတဲ့အဲ့ဒါဆိုရင်တော့မင်းကြည်အေးလိမ့်မယ်ပေါ့နော်အဲ့တော့ကြည်အေးလိမ့်မယ်ဆိုတော့တရားမကြီးကြံပေးတဲ့အတိုင်းပဲသူကဆုံးနေတဲ့ငွေတွေအကုန်လုံးရအောင်လုပ်တယ်ရေထဲပါသွားတဲ့ကဘာပြိုတဲ့ထဲပါသွားတာတွေကိုလည်းသူအစွမ်းတကူနဲ့ရအောင်လုပ်ပြီးတော့ကိုယ်တော်နဲ့ထည့်ပေးတယ်နောက်တစ်ခါပိုင်ရှင်မဲ့တွေ18ကလေးကိုလည်းယူပြီးတော့ထည့်ပြီးတော့တထေးကြီးကပြန်ပြီးတော့ကိုတော်နေရတနာတိုက်တွေကပြန်ပြီးတော့ပြေးသွားတယ်အဲ့ဒီနေညမှာသွားပြီးတော့တထေးကြီးစီသွားခွင့်ပန်းနေခွင့်တောင်းနေပေါ့သူဟာဆင်းရဲဒုက္ခရောက်နေတဲ့အကြောင်းဒါကြောင့်မလို့သူ့ကိုနေခွင့်ပြုပါလို့အဲ့ဒီမှာတန်လဲထမ်းပြီးပြီးသူ့ကိုနေခွင့်ပြုပါဆိုတထေးကြီးကခွင့်ပြုလိုက်ပြီးသူ့ကိုမြတ်စွာဘုရားအကြောင်းကိုလိုက်ခဲ့ဖို့ခေါ်သွားတယ်ခေါ်သွားပြီးမြတ်စွာဘုရားကိုကြိုးကြောင်လျှောက်တယ်လျှောက်တဲ့အခါမှာမြတ်စွာဘုရားခုနဟာကိုဟောတာဖြစ်တယ်နော်ပါဘောပိပတ္တိဗတ္တရံယာဝပပံနာပစ္စတိယရာစပစ္စတိပပံအထပါဘောပပနိပတ္တိမကောင်းတဲ့လူတွေဟာမကောင်းတာတွေကမကောင်းတဲ့လူပင်ဖြစ်မကောင်းတဲ့လူတွေဟာမကောင်းတာကအကျိုးမပေးသေးဘူးဆိုရင်အကောင်းတွေ့နေတတ်သေးတယ်တဲ့မကောင်းတာတွေကအကျိုးပေးပြီဆိုရင်တော့မကောင်းတာပဲတွေ့ရလိမ့်မယ်ဗတ္တောပိပတ္တိပပံယာဝဗတ္တရဏပစ္စတိယရာစပစ္စတိဗတ္တရအထဗတ္တောဗတ္တရဏိပတ္တိလူတော်လူကောင်းတွေဟာလည်းတခါတည်းအကျိုးမပေးသေးဘူးဆိုရင်အကောင်းကအကျိုးမပေးသေးရင်အဆိုးတွေ့နေတတ်သေးတယ်ဘဝဆိုတာအချစ်စမပြေဖြစ်တတ်တယ်ဆိုတဲ့အကြောင်းမြတ်စွာဘုရားဒီအဆုံးအမတရားအချုပ်အားဖြင့်ဆိုလို့ရှိရင်ကောင်းတာလုပ်ဖို့မကောင်းတာတွေကရှောင်ကျဉ်မှုကောင်းတာလုပ်တဲ့ပုဂ္ဂိုလ်ဟာအခိုက်အတန့်မှာမကောင်းတာတွေ့ပြီမဲ့သူရေရှည်ကြတော့ကောင်းတာတွေ့မှာပါမကောင်းတဲ့ပုဂ္ဂိုလ်တွေဟာတော့ရေရှည်ကြတော့မကောင်းကျိုးတွေကိုခံစားမှာပါဆိုတဲ့ကမ္မနိယမသဘောတရားကိုရှင်းလင်းပြီးတော့မြတ်စွာဘုရားဟောကြားဆုံးမပေးလိုက်တဲ့အခါမှာအဲ့ဒီနတ်ဟာလည်းသောတာပန်ဖြစ်သွားတယ်။ဒါကြောင့်မို့လို့ဘုန်းကြီးတို့တွေရဲ့ဘဝမှာလည်းပဲဘဝအခြေအနေရဲ့အစင်မပြေမှုတွေကြုံတဲ့အခါမှာမိမိတို့တတိတို့ဒေါနဝိရိယတို့သိပညာတို့နဲ့ဆင်ញင်သုံးသပ်ပြီးတော့အခြေအနေတစ်ခုအောင်ဤသိခံခြင်းကြောဖြတ်ခြင်းဖြစ်လာလဲဖြည့်ရှင်းကြရမှာဖြစ်တယ်ဆိုတာကိုကိုယ်စီမှတ်သားပြီးမြတ်ဗုဒ္ဓရဲ့အဆုံးအမတိုင်းဘဝအခြေအနေရဲ့အစင်မပြေမှုတွေကိုရင်ဆိုင်နိုင်အောင်ကြိုးစားအထောက်နိုင်ကြပါစေကုန်သတည်းမေတ္တာပို့ရအောင်တတ္တဝါများစွာဘေးရန်กว่าချမ်းသာကြပါစေတတ္တဝါများစွာဘေးရန်กว่าချမ်းသာကြပါစေမေတ္တာရေချမ်းသုံးငါဖြံငြိမ်းချမ်းကြပါစေမေတ္တာရေချမ်းသုံးငါဖြံငြိမ်းချမ်းကြပါစေသက်ရှိချမ်းသာစိတ်ချမ်းသာလူရဆန္ဒပြည့်ပါစေသက်ရှိချမ်းသာစိတ်ချမ်းသာလူရဆန္ဒပြည့်ပါစေဓမ္မောတရံဘိဝိတဝနာဝိတာတဗေတမုဟတာ
Azara marati divawo Nibbana yandu taro Damodaram lovadota Moa sedo kimyo chi Tayasigo Biwidwa wanda Swimja taujaya Najaya kunoja Vidatavi pusanya Gilida Sayada hudamyarodi Tamuhata pincha vedrin Yimatin the Gadu Kinsin Lwimyao Bimyao Pepyao Akoni Hondu Sensimadri Shija Basi Gondari Asaramara Ojin Le Kwa Najin Le Ginti Jin Le Shinta Do Didiwa Unkinita Bukati Kinyi Ya Sip Shipita Do Neva Huko Imu Rodo Taro dea chicken sikong winya durozin myadudi yandu barami sinsin mine miwe malim bonde sayodo muja basi gong dadi